1314ခုတဘိုးထွေလာဆုတ်တဲ့2023ခုနလားပိုင်း9ရက်တနင်္ဂနွေနေ့ညနေ4နာရီအချိန်ရခိုင်ပြည်နယ်စစ်တွေမြို့အာကျိတ်တော်ကုန်းမြေဗုဒ္ဓသာသနာဝန်ဆောင်ကျောင်းတော်ဓမ္မသကိစ္စာဆွေနေဝန်6ခွန်ပဲမြောက်ပြောက်ကိုစတင်ပြီးခွင်လေးဆွေနေပေါ်မှာဖြစ်တဲ့အတွက်နမောတသသုံးကျင်းနဲ့ဖရာပတော်ပြီးတော့ဆွေနေဝန်ကိုခွင်လေးကြနမောတသဘဂဝါအရဟတသမ္မာသမ္ဗုဒ္ဓေနမောတသဘဂဝါတောအရဟတသမ္မာသမ္ဗုဒ္ဓေနမောတသဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေရာဓမ္မသကိစ္စဆိုတာအသိပညာပေါ်စီဖို့အတွက်ကာလေနာဓမ္မသကိစ္စဒါမင်္ဂလာတရားပဲအခုဓမ္မသကိစ္စလုပ်တယ်ဆိုတော့မင်္ဂလာတရားကိုလက်တွေ့ကျင့်သုံးတာဟိုမင်္ဂလာသောကဘာသာကရွေးဆွေးမှုမဟုတ်ဘူးနော်အဓိကတော့ပါလေလက်တွေ့ကျင့်သုံးဆောက်တင်လောကရေးတွေ့လေးပြည်လေးနိဗ္ဗာန်ရာရေးလေးထောက်ကူပြုတယ်လို့ကဒါမင်္ဂလာသုကာလေနာဓမ္မသကိစ္စဟုတ်ပြီလေခါကာလေအလျော်သောတရားဆွေးနွေးကြတယ်မေးမြန်းကြတယ်တပညာကြီးကျောင်းတွေပဲလေဒီလိုဆွေးနွေးမေးမြန်းမှုမရှိတဲ့ပုဂ္ဂိုလ်ဒီဘဝလေးပညာအားနေတယ်နောက်ဘဝလေးပညာအားနေတယ်ဒါပဲသူကအဇေဝနာပစ္စည်းဥပါနေတယ်အဲ့လိုပဲဒီပညာအားနေတဲ့ပုဂ္ဂိုလ်ဘဝတိုင်းသူများစီမှာအလင်ခံရတယ်သူကပညာမရှိရင်လေအလင်ခံရတယ်ပညာရှိတဲ့ပုဂ္ဂိုလ်အလင်မခံအခုလည်းအလင်မခံဘူးလေအခုလည်းမခံနောက်လည်းလင်မခံရဘူးလေဒါပဲလေဟုတ်ကဲ့အဲ့ဒီအလင်မခံရအောင်အတွက်ကြိုးစားရှင်အခုဓမ္မသာကိစ္စကိုမရှင်းလင်းတာထားမေးအဲ့ဒါရှင်းရှင်းလေးနော်မရှင်းလင်းတာဘာလို့မလဲငါထားမေးရတယ်ကြိုက်တာမေးထားမေးအဲ့ဒါမျိုးအဲ့ဒါမှအပွင့်လင်းဆုံးကြမှာဒါပေမဲ့မေးပြီးတော့လေဟိုကိုမရှင်းသေးရင်စိတ်မနေနဲ့ထက်ပြီးမေးပါအဲ့ဒါမှဟိုမရှင်းတော့ကိုမရှင်းရှင်းတော့အဲ့ဒါထက်ပြီးရှင်းတော်လိမ့်မယ်နော်ဒါပေမဲ့ဟိုဖုန်ကြီးမြေတန်းပြောသလိုအဓိကတာမညာဒါနှစ်ခုခွေပြီးတော့အဓိကပဲလေအဓိကကိုနိမ့်မရရေးဟာအဓိကကျန်တဲ့ပုဒ်စရာကမမေ့ရဘူးဒီလိုဆိုတာမဟုတ်ဘူးလေမေ့ရမယ်မြန်မယ်ဟုတ်တယ်နော်အဲဒါကိုဘက်ကလေးအကျွေးတရတော့ကျန်သေးတယ်နေဦးဒါပေမဲ့ question တော့နေနေတယ်အဲ့ဒါဒီ line ထဲကဥစ္စာအရင်ဖြည့်လိုက်ရင်ကောင်းမယ်ထင် line ထဲကဒါက line ကမေ့တာတပည့်တော်ရှေတော်ဆုံးလက်ဆောင်မွေးရှိခေါ်တော်မူပါ၏အရှင်ဖေအားလည်းတပည့်တော်သိမ့်ကျော်မေခွန်းအနည်းငယ်လျှောက်ထားအပ်ပါသည်အရှင်ဖေအားလည်းလျှောက်ခွင့်ပြုတော်မူပါအရှင်ဖေအားလည်းလူတူဦးသီလင်းရှေကိုပူပြီးရှေမားနှချောင်းကိုရှင်အောင်ထားကြပါသည်အဲ့ဒါဒလေးထုံးစံအတိုင်းရှိကြတာပါလားသို့မဟုတ်အယူဆတစ်ခုခုရှိလို့ရှိကြတာပါလားအခြေအပြင်ဖြည့်ရှင်းပြတော့မှဒါမေခွန်း1ဟုတ်တယ်လေဒီကလေးမြင်တာမေ့တော့ကိုသိရင်ဘာလို့ရတယ်ရှေမားကိုပူပြီးတော့ရှိတယ်ဟမ်ရှိထားကြတယ်လေဘာလို့ရှိတာလဲလို့မိကြီးဟုတ်တယ်လေပူတော့ဒါမဲ့ဟိုကတော့တခုတော့ရှိတယ်ဒါအယူမှန်းနဲ့တော့မဆိုင်တာလေးရှိရဲ့အဲ့ဒီရှေမားတစ်ခုကိုမပူလိုက်ရင်လူထဲလုံးမလွေဘူးလေရှေတွေကွေစော်လိမ့်မယ်လေအဲ့ဒါကြောင့်ရှေမားတစ်ခုပူလို့ရှိထားတယ်ဟုတ်တယ်လေဒါကအယူမှားတော့မဟုတ်ဘူးဟမ်အဲတချို့အယူမှားတယ်လေရှိမယ်လေဟိုအစီကောင်ထားမပြေအောင်ဟာအစီကောင်မဖုတ်ဝင်ပြီးတော့အစီကောင်မဖုတ်ဝင်ပြီးထားပြေးတယ်လေအဲ့ဒီရှေမန်းကူပူရှိထားတော့ဒီဖိုကထားလုံးပြည့်နေတော့ဦးလေအဲ့ဒါဆိုရင်တော့ယူမှလေဟုတ်တယ်နော်ဒါမျိုးမဟုတ်ဘူး
ดาเนาะอสีกองแท้ยินชิมันน่ะเป้ปูบิชิมท้ายยินตูฉีกะกวยตัวเลยแท้ลงไม่รู้เลยหุดิเลยไอ้เฉิมันน่ะกูปูบิ๊ดอฉีท่ายินกวยไม่ตัวกูแท้อ่ะดาลวยเลยปั่วอ่ะดาลวยเลยไอ้เรื่องซื่อเนาะเล็กขันเนาะยาไปหุดิเนาะโอ้โหพ่อวินบิ๊ดอไม่เปียเอาฉีท่าบาเลยซื่อเนาะไม่กังวลเลยหุดิลุยอ่ะมิ้วๆอ่ะมิ้วๆตึกขอบิ๊ดโลดอ่ะไอ้อะอะยี้ชิเลยหุดิเลยไอ้เรื่องตึกขอมิ้วเราไม่รู้เลยหุดิเนาะ ทีนี้ก็มาแทนอาบัวดาลวยเอาชีท่าได้ยาบ่ได้ล่ะก็ชีรู้ยาบ่ได้จุชีรู้แล้วทุกเนี่ยไม่ควรเนี่ยเจ้าอุซาลีอะเปียชีบาดล่ะเจ้าอุมาอะเสชีบาดล่ะอะเจอาภิญชินเปียเบรอมาเผียเจ้าอุหุดิเลยพุ่นนี้โดซาบิมาโหอันตะซาซะลาบูซา อู้มาซะดิเดเลปกุลิชิดิเลเอาดิเนาะเฮ็ดดิบาเรเจ็ดดิบาเรซะอู้มาตะดิเดเลเอาดิเลไอ้ตะเกดิเกอะเซเนตัวไอ้อู้โกเพชสิยินเนาะตันดิบาระกันไทเดดิวะอู้กะมะเจดาแมกูเสิบปันไข่มาบาปอละเลดิล่ะเลอู้เดเอ๊ะเอ๊ะลุเปียยะละชิดิเลบะลุเปียยะละซะยินอู้ซาเจ็ดดิมวยมุจาเรโหอะโบเนจาเรอู้หะ ခလေးပောက်တယ်တဲ့ကျဲလေးပောက်တယ်တဲ့အဲ့အဘုံနဲ့ဆက်ပြီးတော့မကြတဲ့အူဟာခလေးမပောက်ဘူးတဲ့ဒါသိပင်ကဆန်ဆက်တာသူတို့အဲ့အဲ့လိုသူစလို့သိပင်ကဆက်ကပြောတာနော်ဒါမဲ့ဘုန်းကြီးတို့စာပေထေရဝါဒပုဂ္ဂိုလ်တွေကဒါလက်မခဏအမျက်ကြီးရှိတယ်။မာစီဆရာတော်လို့ဟိုဟာလို့အထုံးပြတဲ့ကအမျက်ကြီးရှိတယ်လေလက်မခဏနေတာတွေလေစက်တော်တရားဝါလဲဦးစိန်နဲ့စက်တော်တော်ဖြစ်နေရမယ်တဲ့အဲ့ဒ
Zero pan in it. Adam Ho Tao, Liu Ribari Tao, Hobi, Eddie Liu Yo. And I saw you, Abune Jade Osa, a compounder, you know. So Liu Go. Eddie, a compounder Osa and Liu Nam Blue Quim Livio. Mujau Hodile. Okay. Abune Jalo, Pome Une, Abune Majale Liu Blue Quim Livio. เออแล้วเออแล้วจะอะไรอะไรสรุปย้อนเลยไอ้หลิวอ่ะกองบ่บ่ให้มาบ่บ่ทากว่าเอ้อนี่เนาะดีมาอบุญเนี่ยจ้าได้องค์สะอบุญเนี่ยไม่จ้าพูดตัวบลูคุ้ยมะเลยลูกเจอละดีดูดิบลูคุ้ยมะเลยอะกองผอกจี้ยอมมะล่ะป้อมบ่ปอกโกเออหลาวมั้ยเลยเออแล้วจังมะซ่าอะกองซุแต่เนี่ยชื่อย้อนละเลย ดาแม่ดิอกูดิမျိုးมาတော့တွေ့ပါတယ်เจ้าဥစ္စာရှင်ရတယ်လေအခုအမြဲကြီးရှိတယ်လေเจ้าတင်มาတယ်ဟာเจ้าအခွင့်မရရှိတယ်လေကြဲကြဲတင်มาတယ်ဟာเจ้าအခွင့်မရှိဘူးလားဒါကြော်စားလို့ရတယ်စရှင်ဟိုမှာညာစီတဲ့သောเจ้าပြုတ်တာတွေကြော်တာတွေအဆုံရတယ်ဒီဒီမှာကအကုန်လုံးရပြီးသားလေဘဝတ္တမေသာလောက်ခေါ်တယ်လေဟိုမှာဝယ်သူမလားရှင်းနေတဲ့သားအမြဲကြီးရှိတယ်စရှင်လို့ရပါတယ်ဘာဖြစ်လို့လဲဟုတ်တယ
Dah macam si bengar dah hulu liule bale, akam mau pabu le piu bi macam, tadi itu pun ni dia suram liule, piu ram ya liule. Tulah kalau lu caj apa lah mah, saya wujud lu koran no. Kalau lu caj mohon ya saya lu mahu, ya si bengar, temu tulah kal. Di mana, oh ma akam mah macam dia lah, kalau lu caj apa mesti dah le, eh. Dah macam hulu bale, cewu ko salinya, piu si bade lah, di luar le, si bengar mera le. Unaga biasa lo, tak kiri ke? Sesi paradik pada kan tu khusyuk buat, sesi itu dah wali siam, sesi itu dah wali siam, sesi lo siranale siam, sele, sele, dasung jibi, odi no, pandi pada kan jibi de, era mesti resi de, era yang ni sensimi dalam ini dah jaba, tau, mikon tu. Buddha bahasa mengi, amiza masaya lo pioda cahuba resim piha. Kenoro meramagri lumiurega, amia apsin pioja baresim piha le. Eda mela aci apsin simpia pirong bahpia. Mera Buddha bahasa mengi,
အမေသမစာရလို့ပြောတာသူကပြောတာကြားဘူးလားပြောတာလေဒါမှမဟုတ်ဗုဒ္ဓထေရဝါဒစာပြီးမှာယဟန်တွေကိုပြင်းရထားတာရှိတယ်အစာကြီးစေမျိုးလို့ရှိတယ်လူခွေမြင်းစင်သစ်ကြာခြင်းသေးဝံအောင်မွေ အစာကြီးစီအစာအသွေးအယိုးမဆုံးရဘူးလူခွေမြင်းစင်တိတ်ကြလေရင်ရှင်သေးဝံအောင်မွေဆိုပြီးတော့မွေစားလည်းမစားဘူးလေအဲ့ဒါမျိုးအဲ့ဒါဘာကြောင့်ပြင်းရလေဆိုရင်အရင်စားတယ်လေအာနောက်တော့လူတွေကြေးရတယ်လေပို့မှမွေငကလာ၆တာရှိတယ်လေ ရှင်ဘုရားတို့မှာမွေစားတယ်စားလို့ဟိုမှာမွေတကားတွေစိတ်ဆိုးပါတယ်တဲ့ယဟန်တွေကိုဟိုစခိုင်းပါတယ်လေစိတ်ဆိုးပြီးပေါက်ဆိုင်မကောင်းဘူးဒီလိုလားရှောက်တာရှိတယ်အဲ့ဒါမျိုးဆိုတော့အနုပညာပညာလာဆိုတာစာကြီးဆေမျိုးဖြစ်သွားအဲ့ဒီမှာအမေသာမပါဘူးမစားတဲ့သားမလို့ယဟန်တွေမှာတော့မပါဘူးလေတက်စလူမပါနိုင်သလားအဲ့ဒါဟုတ်ပြီလေဘုရားဘာသာမှန်ရင်အမေသာမစားဘူးဆိုတော့ဘယ်ဖျောက်မှမရှိတာကြီး ဒါမဲ့ဘုန်းကြီးတို့ဟိုငွေလေးကတော့ကြောက်ဘူးတာရှိတယ်ဂောနာနောသာသုညသာဇာပေလိမိတဖွင့်ငွေကကြောက်ဘူးတာလင်ကဂောနာနောသာသုညသာဇာပေလိမိဆိုရမင်းပင်သွားပြီလေအဲ့ဒါမဆိုင်တော့ဘူးဟမ်ဟုတ်တယ်အဲ့ဒါမျိုးလင်ကလေးတွေကြောက်ဘူးတော့ဒါတော့ဘာမှမဆိုင်ဘူးလေ ဒါမဲ့ဟိုဗျမနာဝါဒမှာတော်တော်လေးကိုအေးနောကိုအလေးထားတာနော်နောသားအဲ့ဒါမျိုးလေးရှိတယ်အနောက်တူပြောစရာရှိသေးတယ်ဟိုမှာသင်းရှင်းမှာဒူတင်ဆောင်တဲ့ပုံကိုယ်တွေကအစာငါမစားရဘူးတင်လင်းမဆုံးရဘူးမုံညင်းမဆုံးရဘူးဒီလိုလာတာရှိတယ်ဟိုတစေစီတွေကအဲ့ဒီညှိနှဲဆိုရင်ကြိုက်တယ်လေသူစင်ဒူတင်ဆောင်ပုံကိုယ်တွေကအဲ့ဒါမျိုးအဲ့ဒါလေးဖျောင်းမှုစီဘူးဟိုတက္ကမတယောက်ရှောက်တာ အဲ့ဒါလိုမဆုံးပါစေနဲ့တဲ့သုံးဆန်လူတင်ဆောင်တဲ့ပုံကိုယ်တွေကိုစင်စေးတွေကဟိုအစာစင်ငါးစင်းနဲ့ကိုကြိုက်တယ်လေအဲ့အဲ့ဒါကြီးပြောတယ်အဲ့အဲ့ဒါနားလေးဘိုးလို့လေဒါမဲ့ဗုဒ္ဓဘာသာမှန်ရင်အမေသာမစားဘူးဆိုတော့ကတော့ဘုရားဟောလို့မရှိပါဘူးဟုတ်တယ်လေဒါမဲ့ဟိုမှာမြင်စားကြားစားယူမှားစားတော့ဆောင်ချောင်ရမယ်ဟုတ်တယ်နော်ကိုတက်ဆက်ပါလေဟုတ်တယ်နော် ကိုကိုယ်တိုင်စက်စားတယ်အဲ့ဒါတော့မလိုရဘူးလေဟုတ်တယ်နော်ဒါမဲ့ဟိုအိန္ဒိယမှာကတော့အမေသာဟိုနှောကိုအလေးထားလို့လေသူကအဲ့ဒါအလေးထားတဲ့ပုဂ္ဂိုလ်တွေကမတူဘူးလေကိုခေကတော့ဟိုနှောဟာအမေနဲ့တူတယ်အဖေနဲ့တူတယ်လို့လာတယ်လေရှိတယ်ဒါဆိုလို့လေထွန်လို့ကြွေးလို့လေလူတွေပေါ်မှာကြီးစုရှိတယ်ဒီလိုလာတယ်လေအဲ့ဒီရှူထောင်ကကြီးပြီးတော့ပြောတာဟုတ်တယ်နော်ဒါရှူထောင်တစ်မျိုးပါလို့ပြောတ
Erajin Basamasu, Saluyare, no? Mizali Saluyarele, Suludaga. Miza Yamasaria Samam Pau, Quiza Barele, Wizare, Senza Recha, Ere, Chaza Satai, Tortures of Chal Lady, Blue Jore, Turasa Saruli, Erajon Pinada. Quiza Swinle, ah, the Long Ninja is up with Henry Sanny Jet Kilo. Kilo Tara, Yaga. Erajon. အချောင်းရပေါ်မှာတရတယ်အများကြီးဒဇယ်လင်းပြောစစ်သူတို့ရှိသွားလိမ့်မယ်တကသူအချောင်းကလည်းသူအချောင်းကလည်းသူပြင်းရတာမျိုးဆိုပြတာစာကြီးစီမျိုးဟုတ်တယ်နော်အဲအဲ့ဒါကြောင့်အစာကြီးစီမျိုးထဲမှာအမေဆန်နွားသားဆိုတာမပါဘူးအဲ့ဒါကြောင့်ဟိုသူတို့လူမျိုးနဲ့သူတို့လူမျိုးကတားထားတာအဲ့ဒါဘုရားပါဇာနဲ့တော့မဆိုင်အဲ့ဒါပဲဘုရားတို့လည်းမဆိုင်ဘူးကတော့နော်စိုင်းနေရတယ်မစိုင်းနေတာ ကိုပြောကြတော့ပါစီနဲ့ဒါဟိုတက်ကကျန်ခဲ့တဲ့အကျွေးယောဒီသောမင်းမြန်ရှောက်ထအပ်ပါသည်အရှင်ဘုရားတဲ့ယဟန်ရှင်လူမြတ်အတွက်ဒါနာသီလသမထဝိပဿနာဘာဝနာတရားများကိုမှန်ကန်ပြည့်စုံအောင်မိသောပြုလုပ်ရမည်ဆိုသည်ကိုဖြေကြားပြတော်မူပါရှင်မြန်မှန်ကန်ကန်ပြုလုပ်တယ်လျင် Yashi, me, a joe, dear, mian, mamma, gang, gang, mabulo, telling,
song chong mi tra mya wo li thi twin phi cha pe si lo ba di shin bia le ande wasika arisa arisa me tha da da ta khiri ye chi phi te lo kong so li me da da me khwan ga da tu tu ne me da da me tu ane adibya amya ji ne phi ya lo me da to lo li wo hout de da me ho me ne phi ya ma bi li တူစီတူစီနင်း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 ဖြည့်ကြည့်မယ်ဒီကြတိမှာလေစိုက်တိပုဂ္ဂိုလ်မေးလို့ရတယ်နော်ဖွင့်ပြောလို့တာကနော်စိုက်တိပုဂ္ဂိုလ်ထားမေးပါတို့မေးမဲ့ဥစ္စာတော့တို့အနိုင်လို့မရဘူးလေဘူးဖြည့်သွားမယ်ဒါနာစီလာသမထဝိပဿနာဘာဝနာတရားကိုမှန်ကန်ပြည့်စုံအောင်မိစိုးပြုလို့ရမယ်ဆိုဒီကိုဖြည့်ကြပြေတော့မှာဗျာမှန်မှန်ကန်ကန်နော် မမကံကံပြုလုပ်တဲ့လျင်ရရှိမိအကျိုးတရားများကိုလေမမကံကံမပြုလို့ရင်ဆုံးချုံမိအကျိုးတရားများကိုလေဖြေကြပြီဟုတ်တယ်လုတ်တဲ့နေရာမှာကုသိုလ်ကဒါနာကုသိုလ်စီလကုသိုလ်ဘာဝနာကုသိုလ်ကုသိုလ်ဆုံးမျိုးရှိတယ်လေဒါနာဆိုတာပေးကံစွင့်ကြ လူတန်းတာဟုတ်တယ်အဲ့ဒီဒါနလုပ်တဲ့နေရာမှာဟုတ်တယ်ကိုယ်မှာကတိကရဟန်းဆိုတာပြောထားတာရှိတယ်သင်္ဃာလေးတော်စီထားသေးတယ်အလူပေးကငရေရှာလူရွာလူတို့မျိုးအလူပေးကငရေရှာတယ်ဥဒါနဒါနကဲ့တော့အလူပေးတော့ဒါနတော့အလူပေးကငရေရှာလူရွာလူတို့မျိုး အလူပေးကဂုံလက်ရှာလူရွာလူတို့မျိုးအလူပေးပြီးတော့ပါရှာတယ်ဂုံလက်ရှာတဲ့အလူတို့မျိုးပါတယ်ဒါနဒါနပြောနေတာတော့ဟုတ်တော့အလူပေးကဝချိုရှာလူရွာလူတို့မျိုးဝချိုရှာတယ်လေဝချိုဆိုလူဂျိုနေဂျိုအလူပေးကနိမ္မန်ရှာလူရွာလူတို့မျိုးလူတို့မျိုး အဲ့ဒါစာစာကွင်းနေတယ်ဒါနတခုတည်းမှာဟုတ်တယ်လေမှန်မှန်ကန်ကန်လုတ်တဲ့ရင်အမူရင်းကတော့ဒါနတော့ဘောကောက်ဒါနတော့ပါလေဒါပေမဲ့နောက်ဆုံးဒါနံမောက္ခပဒံဝရံဒါနဆိုတာပါနိဗ္ဗာန်မဲ့ဖို့ရရှိအကြောင်းတရားလုတ်တဲ့ရင်နိဗ္ဗာန်ထိရနိုင်တယ် နာလေနော်ဒါနကနိဗ္ဗန်တိအဲ့ဒီနိဗ္ဗန်တိရနိုင်တဲ့ဒါနကပါလေဝိဝတ္တနိစီတဒါနာဝတ္တဒါနဆိုတော့စံတရားလေးမယ်နော်ဝိဝတ္တနိစီတဒါနဆိုရင်စံတရားပြည့်လိမ့်မယ်အဲ့ဒါဒါနတစ်ခုအကြောင်းခံလို့လေဟုတ်တယ်လေကိုအလိုဆန္ဒအတိုင်းပဲတက်တော်ရဲဇောနေကြတာ ဒါနကတော့အဆုံးချက်တဲ့နိမ့်မထရရတယ်နော်ဒါနဆိုတာပေကံစွင့်ကြည့်လူတန်းတာကိုပြောတာအဲ့ဒီအလူကြောင့်ဣဒံမေပုံညာနိဗ္ဗာနသာဣစယောဟောတုအဲ့ဒါဆိုရင်နိမ့်မမဲ့ဖို့ကိုအထောက်ကူပြုလိမ့်မယ်နောက်ဆုံးဒါနတစ်ခုကိုမမှန်မကန်လုံမင်းစာသနာဖြည့်စီရရောက်သွားတာရှိတယ် ဟုတ်တယ်မလုတ်တဲ့ရင်အပေကျတော့ဟုတ်တယ်ယဟန်တပတ်မဟုတ်တာလုတ်နေတယ်အဲ့ဒါကိုဟိုအပေတွေထောက်ပံ့နေဆိုရင်ဒါသာသနာဖြည့်စီရရောက်သွားနိုင်မယ်လေကိုကြောင့်မုတ်တိမုတ်လေနိဂဟဆိုတာနိချာမဲ့ပုဂ္ဂိုလ်လေအဲ့ဒါကဟိုကကိုကထောက်ပံ့လိုက်တယ်အဲ့ဒါဆိုရင်ဟိုတိုင်းတိုက်တွန်းရှီးမွန်းစိတ်ဒု လူတို့လူလိုက်ကြည့်လေဒါမဲ့အဲ့ဒီအလှူဟာသာသနာဖြည့်စီရရောက်ပါတယ်နားရည်နဲ့ပြောတာနားလေနော်ဒါနာတော့ဒါနာပါပဲလူလိုက်ပါတယ်အဲ့ဒါဆိုရင်နေနေစဉ်းစားရမယ်နောက်ဆုံးကိုယ်ပြောမယ်ဟိုးမာကမလုတ်ဆတ်ရှင်လို့သင်ငယ်ပဲလိုက်တယ်ပဲလိုက်တယ်အရှိကလာတဲ့ဟမ်ပိတာရက်ပါတယ်ဘုန်းကြီးတို့ရခိုင်မစမိတာရက်ပါတယ်လာမယ်လေဟိုတက္ကမကဟိုဆင်းပြီးတော့လုံလိုက်တယ် ဒါပဲဒါဆိုဟိုမှာဟိုဘုတ်ကတော့အရတော်သွားပြီလေအဲ့ဒီဘုတ်ကနောက်ဆိုရင်ဒီတိုင်းဒီတိုင်းလာလို့တသာသနာမှာဒါအမှိုက်ကြည့်တာလေ
အဲ့ဒါမျိုးလေးကြည်ကျက်ပြီးတော့ဒါနလုတ်တယ်ဆိုတိုင်းဘုဘုနော်ဒါနကိုမှန်မှန်ကန်ကန်လုတ်တဲ့ရင်နိမထီရနိုင်တယ်သူကဒါနကမမှန်မကန်လုတ်မင်းသာသနာဖြဲအကုသတိရသွားနေတယ်သာသနာဖြဲနေပုဂ္ဂိုလ်အပြစ်ထောက်ပေးရင်ဘာဖြစ်မလဲအဲ့ဒါသာသနာကိုအောင်လုတ်တာနဲ့တူတော်လေးအဲ့ဒါကြောင့်ဒါနတိုင်းကိုလေးဘုဘုလေးဟုတ်တယ်ချူတီရှိတယ်လေအလှူတခုလုတ်တဲ့နေရာမှာအကုသိုလ်တွေအများကြီးနဲ့လုတ်တယ်အဲ့ဒီဒါနမျိုးကသာဝိဇ္ဇဒါနတဲ့သာဝိဇ္ဇဒါနပြောတယ်ပြင်းတဲ့တော့ကလေအရှင်ပြုမေဝဲအဆုံးအောင်ထိုးလိုက်ရှင်ပြုဝဲလေနေဒီမှာဆိုပိုဆိုးသေးတယ်လေအရှင်ပြုမေဟဲ့လုံကြလူငါရဖြစ်မေဟဲ့ဖိမေဟဲ့ဝဲဆုံးအောင်ထိုးလိုက်ပြီတသာဝိဇ္ဇဒါနလေအဲ့အဲ့သာဝိဇ္ဇဒါနလို့ခေါ်တယ်အပြင်းတဲ့တော့ကဖြစ်နေတဲ့ဒါနကုသာကုသရောပြီးတော့လုံနေတယ်အဲ့ဒါမျိုးဆိုရင်တော့ဟိုမှာဒါနလုတာကိုရှင်ပြုတာကအတွဲပေါ်ပြီးနေအဲ့ဒီဝဲထိုးတာအတွဲပေါ်ရင်တော့အဆင်သွားလိမ့်မယ်။ဒါပေမဲ့ပူပြီးပြီးရင်လည်းဟိုဒါနကြောင့်သတိဖြစ်မယ်။ဝဲထိုးတဲ့အကုသိုလ်ကောင်ခလေးကမစီသွားလိမ့်မယ်။ဇက်တူမယ်။ယောဂာမြမယ်သူကအကျိုးပဲမကောင်းဘူးလေ။ဟုတ်တယ်နော်။အဲ့ဒါနဲ့လည်းအဲ့ဒါကြောင့်ရှင်ပြုလို့အလှလုတိုင်းကြီးလေးလုတ်ကြပါလို့ပြောတာ။ဟုတ်ပြီလေနိမမရလိုက်ပြီနဲ့ဟိုအပြေဆင်းသွားရင်မကောင်းဘူးလေအဲ့ဒါကြောင့်ဒါနဟာမှန်မှန်ကန်ကန်လုပ်တဲ့ရင်နိမ္ပန်တိကျေစုပြုနေမမှန်မကန်လုံမင်းရင်အပြေထိဆင်းသွားလိမ့်မယ်မွတ်စလင်တွေမှာရှိတယ်မလားနော်လေးလှိလိုက်တယ်ဟာနောက်ကုသိုလ်လုပ်လိုက်တယ်ဟုတ်ပြီလေသူတွေလုပ်ကြတယ်ပဲလေဒါမဲ့ဗုဒ္ဓဘာသာကဒီလိုအကုသိုလ်အာမပေးဘူးလေပေးလားမပေးဘူးနော်ဒါနာလို့လို့ရတယ်ဒါမှအခုတို့မရောစီနဲ့အဲ့ဒါမှမှန်မှန်ကန်ကန်ကြမယ်စီလာလေးဒီလိုပဲလေကိုချင်းစီလာလေးမှန်မှန်ကန်ဆောက်တည်လိုက်ပါယဟန်လည်းစီလာလူလူစီလာဟုတ်တယ်လေအဲ့ဒီစီလာပါကျွတ်ဆောက်တည်ရမယ်လေဒါမြေကြီးနဲ့တူတယ်စီလာဆိုတာပါအဲ့ဒီစီလာမှရက်တည်းပြီးမှအထက်သမာဓိပညာပေါ်လို့နိမ့်မှန်ရနိုင်တာဒါမှန်ကန်တဲ့စီလာမျိုးသူကကိုချင်းစီလာလေမှန်မှန်ကန်ကန်ဆောက်တည်ရမယ်စီလာကလေศีลละศีลละจูบิเลยสิญญีชมก็ไปเลยหุบดิเลยศีลตอสุขีตัดดาได้ล่ะเลยだแม้ไอ้ศีลก็เลยนิ่มแม้พอยาพอด้วยอถอกกูหุบดิเมฆชีบมาบาบาเลยศีลตมาริปัญญาน่ะชินๆเลยเนาะหุบดิเลยน่ะศีลก็อาจารย์ปิไปแล้วนิ่มแม้เลยยานะแม่ๆกันก็บอกอ่ะเลยหุบดิเลยแล้วตะชู่ดิก็ศีลทิ้งซิงาศีลชื่อได้ปุ๊บว่าสมานะแตกล่ะยิงအဲ့ဒါအခုတို့ဖဲတော့စောင့်သွားသေးတယ်ရှိတယ်။ထင်းစီလာထင်းစီလာပဲလေ။ငါစီလာရှိတဲ့ပုဂ္ဂိုလ်ငါပဲပဲလို့အဒီလိုကိုကိုမှန်တယ်တက်လိုက်။ကုသိုလ်ကအခုတို့ကြည်စုပြုတယ်လည်းရှိတယ်လေ။မမှန်မကန်ကုသိုလ်လိုက်နဲ့တော်ရလိမ့်မယ်။နောက်တစ်ခါဘာဒါနစီလာသမထဝိပဿနာဘာဝနာတရားမြတ်ကိုမှန်ကန်ပြည့်စုံအောင်မြေစုပြုလို့ပါမင်းဆိုတာ။မှန်ကန်လုံးလေစီလာကလေးစီလာထင်းစင်းလေသမထသမထလုံးလားသမထวิปัสสนาลุล่ะวิปัสสนาตําแหน่งบาเลยปัญญาอายุตะคู่อ่อมาสึกโกซูซูไซไซเนติจีอ๋อลุล่ะดัสสมถะวิปัสสนาဆိုတော့ဘာလဲยุคเนนบอกอนิสาทุกข์ตําแหน่งกันโบလို့တယ်ခွန်ကြီးအမြဲတမ်းပြောနေပါတယ်ဘာဝနာပေါ်ပါတယ်ဟုတ်ดิเนาะဒါပေမဲ့ကိုစီဒီမြင့်ကိုအဘိုးမဲမမဲတော်စီဘိုးလို့တရားထုတ်ပါတယ်ထိုင်နေပါတယ်ဘာလုံးနေတယ်မေ့တယ်သူဝိပဿနာရှုနေပါတယ်တဲ့ဖယ်လီဝင်လေးကြည့်နေတယ်ခန္ဓာဆိုင်ပြီးရောရောမောမောကြည့်နေတယ်ဒါဝိပဿနာထင်နေကြတယ်ကြောက်မဟုတ်ဘူးဝိပဿနာဆိုတာစိတ်မှန်နေဝိပဿနာဆိုတာအရှိခံအပြည့်မှလည်းယောနဲ့အကြောင်းကျိုးညာလပရိယံကိုသိမြင်ရမယ်အရှိခံပိုင်မှာတကယ်တကယ်အရှိခံပိုင်လို့ယုံနဲ့အကြောင်းကျိုးစီးတဲ့ပုဂ္ဂိုလ်ကမှအဲ့ဒီယုံနဲ့ကိုနေစာဒုက္ခအနတ္တပေါ်မှာတမှန်ကန်တဲ့ဝိပဿနာပါဘူး။နှုတ်မှန်ကန်တဲ့ဝိပဿနာမဟုတ်ဘူးလေ။ဝိပဿနာအတူတွေကကိုယ်စီလောက်ရှိတယ်မြန်မာနိုင်ငံ။အစစ်ရှိရင်ပါကြီးလေ။အတူရှိတယ်။အဲ့ဒါအတူတွေကကိုယ်စီလောက်ရှိတယ်မြန်မာနိုင်ငံ။ဝိပဿနာအတူပါပြောလေဒီလိုပြောမယ်။မှန်ကန်တဲ့ဝိပဿနာဟုတ်တယ်လေ။သမထလည်းမှန်ကန်ရမယ်။ဝိပဿနာလည်းသမထတော့ပြောစရာမလိုဘူးလေ။ဒါပေမဲ့သမထအာယုံကပညာအာယုံတစ်ခုမှဒီလက်သမထအတူတူလေးရှိတယ်အတူတူရှိတယ်လေသမထမှာအတူမရှိဘူးလား
Wibadana dije samathale tu shi ma bo. Aku khe bo biya yin. Badi le re kai mi ro. Dalla along ji di ne. Kok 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 di lo. Yifu ye miya yi. Samatha wibadana ha se lo no. Nae la. Yo lo mo bu. Tuka se lo. Buddha nudri. Oh, miya so biya. Kile ta long ten wei bi ro. Nye ne re miya so biya. Agni ji lai. Oli no. เออสิสิชิงิงพี่รอลายกูก็ดิโลบ่กูเบ้ลิสิงายะเซลเวซะพี่รอลงอ่ะอดิษฐานอองลาเมอาจารย์เมนป๊อกลาเมเอ้อสัมภาษณ์ไลน์เลยตัวเราโหลขอหมอลิเบเนี่ยมามะซอสิชิงดูสิเอ้อโหมาเตกะโซพี่จะมามาแชมเมสเสียเราโหเตกะโซก็จ้องสุดิเมโลเลย ဒီပတိစိတ်တာဟာသမထာသမာဓိကိုရနိုင်ပါလားလို့မေးလို့လေချက်မြဆရာဖြစ်တော်ကြီးသမထာဝိပဿနာဆိုစေးလို့ပါတဲ့အခုပတိချမဲ့ဥစ္စာကြီးပတိလုံးရေကိုလည်းမှတ်ထားရမယ်ဘုံတော်ကိုလည်းမှတ်ရမယ်လက်ကရှာမဲ့ဥစ္စာအပဲ့ရေကိုလည်းမှတ်ထားအောင်အမှန်သမထာဆိုတာစေးအရင်တခုလေးမှာတည်ကြည်တာဟိုကစုံလင်္ကာဟုဆိုရင်ပြန်ကြည့်အဲ့ဒါနားလေရမ ဘုဒ္ဓနုဒ္ဓိရှိတယ်လေမှန်မှန်ကန်ဘုဒ္ဓနုဒ္ဓိကဗတိမလိုဘူးထေရဝါဒကဗတိမလိုဘူးလို့ပြောတာဘုဒ္ဓလက်ထက်ကဗတိမရှိဘူးသိချင်မထားပါအတူရှိအစိရှိအတူရှိတယ်လေသူမေးလို့ဖွင့်ပြဖြေတာဘုဒ္ဓလက်ထက်ကဗတိမရှိဘူးဘယ်ယဟန်မှဗတိမကင်ဘူးဒါမှသမထမှဗုဒ္ဓနုဒ္ဓိရှိတယ်ပြောဘုဒ္ဓနုဒ္ဓိပေါ်များပြီးတော့ပြည်ကြီးကိုဝိပဿနာရှုလို့ယဟန်တာဖြစ်သွားတာအများကြီးလက်ထေ
မမဟာယာနတကဆွေးစင်းပြီးတော့ပရိဆွေဒီလိုပရိကိုဗုဒ္ဓဂုံလေးကိုအောင်တီအောင်အရှိကအောင်အောင်ဒီလိုခံလိုက်တယ်တပည့်ကြီးတာတူးပေါ်လာတယ်အစင်းချင်းတူးပေါ်လာတယ်ပဲအဲဒီကိုဘယ်လစ်စင်ကရဲ့သဲလွဲစားပြီးတော့စိတ်လဲရင်အဋိဌာအောင်လာမယ်အကြမြင်ပေါက်လာမယ်တော့သောပြီးရတာလည်းလိုင်းလေးပဲကိလေသာမငြင်းသေးပင်ကိလေသာတိုးလာသေးတယ်ဒါဘာလဲသမထအတူးဖြစ်လို့သမထအစစ်ဆိုရင်ကိလေသာသမထတိသမထောလို့ပါတယ်လေကိလေသာကိုညင်းအောင်လုပ်တာဟုတ်တယ်နော်အခုကြီးကိလေသာညင်ဖို့ဆိုဟောမှာအဋိဌာအောင်လာမယ်အကြမြင်ပေါက်လာမယ်ရှေးကနေမြင်လာမယ်ဆိုရင်အဲ့ဒါဘယ်လိုရှိကုန်ပြီလေအဲ့ဒါတူးနဲ့နော်သမထမလေးတူးရှိတယ်လေမမကန်သမထဆိုရင်သူကကိလေသာညင်းလာရမလေအလိုနေလာရမလေအူကဟိုးဆိုရအဲ့ဒါသမထလည်းတူးရှိဝိပဿနာလည်းတူးရှိတာပဲလေဟုတ်တယ်လေဝိပဿနာတူးဆိုတော့ဗာလေစေနေတူးလခွေတယ်ဘို့လို့လေမမကန်ပေါ်တောင်လို့ပြောနေတာလေဝိပဿနာဆိုတော့အနေစာဒုက္ခအနေဒါဆိုအလွေလေးနဲ့ပဲဖြစ်ပြက်ဗာအဟာဖြစ်ပြက်ဒါမဲ့အစစ်ရှိရင်အောက်ပိုင်းနံရုပ်အကြောင်းကျိုးကိုပိုင်ပြီးတော့အနိစ္စဒုက္ခအနတ္တဖြစ်ပြပွားရင်ဝိပဿနာအစစ်အောက်ကယုံနံကိုမပိုင်ပြတဲ့နာမရူပပရိစ္ဆေဒဉဏ်ပစ္စယပရိကဉဏ်မပိုင်ပြတဲ့အနိစ္စဒုက္ခအနတ္တပွားရင်ဝိပဿနာတူးအရှင်မြတ်သာဆိုဘယ်လိုခွင့်မလဲဒီလိုမျိုးဘယ်လိုခွင့်ရမလဲဟုတ်တယ်နော်ပြမယ်လေဘုန်းကြီးတချို့ကတရားအထုံးမစင်ဘာလို့ပါလဲမျက်စိမိတ်ဟမ်အပြောလေမစီမိတ်ခန္ဓာဆိုင်ကြီးခန္ဓာဆိုင်ကြီးဘာမြင်လဲရောတယ်မောတယ်ပူတယ်ရှင်းတယ်ခန္ဓာနေမရှိတော့ဘူးဟာအဖြစ်ဖြစ်နေတဲ့တရားတွေစိုက်ကြည့်ကြည့်အမတရားဖြုတ်တော့မျက်စိဖွင့်လိုက်တာနဲ့အဲ့ဒီဖြစ်ပြပျောက်သွားပြီအခုအပြင်ကြည့်လိုက်တည်နေပြီဗောဟင်နားလုံးနားထောင်တော့ဟမ်အခုလုံးတည်နေပြီဟိုခန္ဓာဆိုင်ကြီးတော့ရောရောမောဖြစ်ဖြစ်နေတယ်လေဒီအပြင်ကြည့်လိုက်တော့ဖြစ်ဖြစ်မြင်လို့တည်လို့အဲ့ဒါဆိုရင်ကိုဟောက်ကတူးလို့မှတ်တာသဘေသင်္ခါရအလိစမဲ့တာသဘေကျွေးမေဥုံအလုံးစုံကုန်တော့သင်္ခါရအကြောင်းမျိုးတန်ပြုစီမံ၍ဖြစ်ပေါ်သမျှယုံနဲ့ဓမ္မသင်္ခါရတရားတို့ဒီအနေစာမမြင်အခုခန္ဓာကြည့်လိုက်တော့ရောရောမောမောဒီဟာကြည့်လိုက်တော့တည်နေပြီအဲ့ဒါဆိုရင်ဘာဝိပဿနာမှမဟုတ်ဘူးဟုတ်တယ်လေဝိပဿနာအစစ်မှမဟုတ်တယ်ဟုတ်တယ်ရှင်ပြ
Kuin piu do mu ba shi ya. Shin piu pe lo ma ya de poko chi de lo tapi do cha u ba de shi ya. Na pi do yahan khan pe lo ma ya de poko chi de lo cha u ba de shi ya. Tapi do do go na le ta bao bao shin pya pe do mu ba shi ya. Era a chan a phin no pyo me glan na ti ja do shi bi da le. Shin piu pe ya de poko shin piu pe ya me poko shi pya le pya ho ma swan a ne de poko a ra le shi ye. Lose mamine pogo, a candy, a are, a sonne, era bajam mapuara lesi. Dima, sazana, sura, lune, ukai, uzo, taite, senharo, shimet. Odino. Adima, unabio, a sonne, are, shibelebede, o, the first way de pogo de palain, era ludimi. เส้นสิกุมาบ่เอ้อถ้าจังว่ะหรินอดาแม้โหนบงปั้นลูกดิลิปาสิดิลิญาติดิยะแห่ขันไปยาได้ปกมาลูซะลูซะเส้นเนี่ยเพียงมายောက်จาเพียงมาได้ยะลงงั้นฮะติงขึ้นมาเมดิลิลูซะเส้นเนี่ยเพียงละยောက်จาเพียงละหรือเมดิเนาะอจุยกินละบาเนี่ยเมดิละเนี่ยญาติชื่อดิลิดาแม้ยะลงว่าขันไปโลไม่ได้ปกโกชื่อดิโลดาแม้โหขันไปไปแม้ ยะแห่หมอกฉินเนาะฉินเนาะဖြစ်တယ်အဲ့ဥပိ္ပစေအာဘယ်စင်းပုဂ္ဂိုလ်လေးရှိတယ်အောက်ပိုင်းနောက်ပိုင်းမှာအဲ့အဲ့ဒါမျိုးတွေလေးရှိတယ်အများကြီးဒါဝိနည်းကတော်တော်လေးသိစိတ်တာလေခံပေးလိုက်တဲ့နော်ရှင်တော့ဖြစ်သွားတယ်ဒါပေမဲ့ဟိုခံပေးလိုက်တဲ့ဥပိ္ပစေကအာဘယ်စင်းဆိုတာလေးရှိတယ်လုံးဝခံပေးရတဲ့ပုဂ္ဂိုလ်လေးရှိတယ်လုံးဝခံပေးတဲ့ရဟန်းမောင်ရှင်လုံးပေးတဲ့ပုဂ္
saga thai ni de pugu de ne na be ne ba ma ma ja ne ba di lo lu si ma mi ne pugu byo mi le a da so yin a pyin ga myin ni ya bi le hoh de a lo ko shin ma pyu pe ya bu yan so da ga ho yauk ja sin sin lo phya mi le lu sa sin sin phya mi da a jwe mi kin ga ma so a da mi a da mi le shi de no yan khan pi ya de pugu shin pyu pe ya mi pugu de phu ni lo sa bi ma ga a ti cha ko sa mat pi da shi ye a da chang phu ni lo si ma yan khan bo ta lu de ho ho chin pya de bi lo yan khan lo ya ma la ha nga do khan pe nai mu ko lo hoh de le နေပါကြည်လိုက်စီးတယ်လေနေအဲ့ဒါမျိုးလေခံပေးစင်းတဲ့ပုဂ္ဂိုလ်မပေးစင်းတဲ့ပုဂ္ဂိုလ်ရှိတယ်ယဟန်မှာတော့စီးကင်လေဒါလို့ဆိုတာပြေးလေမပြတချောအကြောင်းတွေမှာပါလေရှင်ပြပန်တုံပန်စုပ်တွေကိုယဟန်ခံပေးတာမြင်ခုပါလေပြဥပိစေဆရာဟာအဲ့ဒါအပြည့်ဖြစ်ပါသလားရှင်ပြအဲ့ဒါဟိုဘလို့လေနပုံပန်တုပ်တွေဆိုရင်တော့အဲ့ဒါအပြည့်ရှိတာပေါ့အဲ့ဒါမလုံးစင်းတာမလို့ရဘူးလေလုံးစင်းတာမလို့ရဘူးလေဟုတ်တယ်လေမလို့စင်းတာလုံးရင်အပြည့်တော့ရှိတာပေါ့ဘယ်မှမဆိုစီကန်ပေးလေစီကန်ကိုလိုက်နိုင်ရမယ်လေစီကန်မလိုက်နိုင်တော့ဘယ်ညာမဆိုအာဘဲဆိုတာအပြည့်ကိုပြောတာပါအခုကဒီလူကအာဘဲလို့ပြောနေမလားအာဘဲဆိုပါလိဆိုအာဘဲတိဒါပြည့်စင်းတာပြည့်ရှိတယ်ဒီလိုပြောတာဖခင်ကြီးစကားကိုမလိုက်နိုင်ရင်ဘာဖြစ်လဲအပြည့်ရှိတယ်ဒီအဲ့ဒါအပြည့်ရှိတာကိုအာဘဲလို့ခေါ်တယ်အာဘဲအဘယ်ဖြစ်ရတယ်ပြောလို့မကြောက်ဘူးလားအဲ့ဒီမျိုးရှိတာခြေတော်ဆုံးအခိုက်လက်မဲ့ရူပါတယ်ရှင်ပြအဲ့ဆိုရင်ဟောတိတ်ချက်ကုန်းပါပါလေယဟန်တမသူစွာလဲခါလေးကုတ်ကုတ်လေးပါအဲ့ကြောင့်သူစွာအဲ့မှာတော့ကဟောဆရာတော်နောက်ကလိုက်ပါလာပါတယ်။အဲမိုးလဲရဲ့သူမုံဒီဆိုင်မှာအပြင်မှာပွဲတမျမျနဲ့မုံဒီစနေပါတယ်ဗျာ။ဒါသူကဟိုဆိုခါတီကအပိုင်းနောက်ကဟိုဆိုကုံလို့ပါ။ဟိုသူမြတ်ပိုင်းလာတာလည်းမဟုတ်ပါဘူး။ဒါလေးလုတ်ပြေးသိမှလာဗျာ။ဒါဟောဝိဖန်တာမဟုတ်ပါဘူးတပည့်တော်ကဒီလိုမြင့်ချောက်တာပါဗျာ။အဲ့ဒါကဘုန်းကြီးစိုးစကပြောပြီးသားလေ။ဟုတ်ပါ။ယဟန်သင်္ခါဆိုတာလူယိုသေးရှင်ယိုသေးလေလူနဲ့ဥခိုင်ပူဇော်ထိုက်တဲ့တန်ခါတွေလေဟုတ်တယ်အဲ့ဒီလေမြောက်ရောက်နေတူပါတယ်ခင်ဗျာအဲ့လူနဲ့ဥခက်ပူဇော်တဲ့တန်ခါအဲ့ဒါမဟုတ်တဲ့ဥစ္စာတွေဆိုရင်တော့မလုပ်ပြစင်းဘူးလေအဲ့ဒါလေဟုတ်တယ်လေသာသနာမှာကြီးလိုက်ရင်လူရည်ရှင်ရည်ဖြစ်နေရမယ်လေဘုန်းကြီးပြောတော့တာကမြတ်စွာဘုရားသာသနာလေလူနဲ့ဥခိုင်
ရှင်ဖေကတပည့်တော်မတကူလျှောက်တဲ့ဘုရားရဟန်းတပည့်ကမလေးရှိုင်းကိုလော်ရီကရှင်ဘုရားငွေကိုအရှင်ဘုရားတရကိုနာလို့သမိတ်ကိုခိုင်ထုပါတယ်ဘုရားတပည့်တော်မှာမချမ်းမလောင်ဖိုင်းပါတယ်စိတ်ထိတ်မှာသူရှင်ဘုရားရှင်ဘုရားပြန်ပြောတယ်နားမလည်ဘူးဒီသာကိုလူတိုင်းဖို့ဆိုကိုတပည့်တော်မကကန်ကွက်လိုက်ပါတယ်ဘုရားဤကေတပည့်တော်မပြိုက်ကြည့်ပါလားဘုရားမချမ်းမလောင်ဖိုင်းပါတယ်စိတ်ထိတ်မှာမချမ်
အဲ့ဒါနင်းနေသူနားလည်အောင်ရှင်းပြပြောတဲ့ပုဂ္ဂိုလ်လေးသေချာပြောရမယ်ဒါအရေးကြီးတယ်စကားကိုဟိုပြောလိုက်ရင်ပြပြပြောလိုက်ရင်တမျိုးထင်သွားတာရှိတယ်တချို့ပြောတယ်တဲ့ဗုဒ္ဓသာသနာဝန်ဆောင်ဘုန်းကြီးယဟန်တကိုငွေမလူရဘူးလို့ပြောတယ်တဲ့အဲ့ဒါဘုန်းကြီးပါထိခိုက်သွားတယ်အဲ့ဒါမအပြောမတတ်ရင်မဘုန်းကြီးပါထိခိုက်သွားတယ်လေဗုဒ္ဓသာသနာဝန်ဆောင်ဘုန်းကြီးယဟန်တို့ကိုငွေဘလူရဘူးလို့ပြောတယ်ကဲဘလူဖြစ်တော့ပြီလေကြီးဟုတ်တယ်နော်ဒါမဲ့ဟိုစကားဟာလွင့်လွေးတယ်နော်ဗုဒ္ဓသာသနာဝန်ဆောင်ဘုန်းကြီးပြောတာကယဟန်တွေကိုလူတွေကဓာတ်ရက်ငွေမလူရဘူးဓာတ်ရက်လှူလိုက်ရင်ယဟန်တွေမှာစီလာပြတ်သွားတယ်နားလည်နော်ဘလူမလူရတာဓာတ်ရက်မလူရဘူးယဟန်လက်မှာဓာတ်ရိုက်ငွေမကဲရဘူးကဲလိုက်ရင်ယဟန်မှာလေးစီလာပြည့်သွားတယ်ကိုကိုတိုင်ကလည်းအာသက်ပူရိသမစူရောဖြစ်သွားတယ်သူတော်မဟုတ်တော့ဘူးလေယဟန်စီလာပြည့်စီသွားတယ်လေကိုချုံလေအဲ့ဒါကြောင့်ယဟန်လက်မှာဓာတ်ရိုက်ငွေမလူရဘူးဘုရားကိုတော်ကလည်းဘုန်းကြီးသာသနာ့ဆောင်ဘုန်းကြီးတတာမဟုတ်ဘူးလေဘုရားကိုတော်တိုင်ကတာခဲတာနောက်ဆုံးကုံပြောမယ်ယဟန်လက်နဲ့မဆုံးသက်ရတဲ့ဥစ္စာရှိတယ်လည်းနဲ့တွေဒူရီယာတွေဟုတ်တယ်လေဆန်စပါးတွေရှိတယ်နော်နောက်ပြီးမိမအဆုံးဆောင်တယ်ဟုတ်ကပထမရွှေငွေလုံးဝလည်းနဲ့တောင်မဆုံးသေးဘူးနားလားဆုံးမဲ့ဥစ္စာထားလည်းနဲ့တောင်မဆုံးသေးရတာဟာအဲ့ဒါဆိုပြီးလှူလိုက်ရင်တော်တော်ဆိုးရတာဗောအဲ့ဒါလို့မဟုတ်ဘူးအဲ့ဒါလို့ယဟန်တန်ခါကိုဒိုင်ယာငွေမလှူရဘူးဒါမဲ့လှူနည်းရှိတယ်ဘုန်းကြီးကြောက်မလဲစာခဲထားတယ်စာလုံးအနေကြီးတဲ့ရှင်ဖျားတပည့်တော်မရှင်ဖျားအတွက်ဝတ္ထုငွေလှူရှင်ပါတယ်ကဲ့ပြာရှိရင်မြွန်ကြပါကဲ့ပြာနဲ့သူကငွေတစိမ့်လှူလဲရတယ်နှစိမ့်လှူလဲရတယ်လေအဆက်တည်းနင်းရှိတယ်မဲအဆက်တည်းနင်းနဲ့လှူရင်ပစ္စည်းလေးပါလှူရရောက်တယ်မဲအဆက်တည်းနင်းနဲ့လှူရင်ရဟန်းကြီးဒီလောက်ကိုဖျက်ဆီးရကြတယ်အဲ့ဒါဘာကြောင့်ဒီလိုဖြစ်ရလဲဆိုတာလေအမေတော်တော့ကောင်းတယ်လေအခုသတိထားရမယ်ဘာသတိထားရမလဲဆိုရင်ဘုန်းကြီးပြောမယ်ရဲတန်ခါလဲမှာဓာတ်ရငွေရှင်းနေကြိုက်တာလို့လို့များဘူးလားအရေးဆုံးလေရတယ်ကြိုက်တာဝင်လို့ရတယ်အခုဂျာခန်အနေနဲ့ကိပ္ပယကာရကတယောက်ပွားမှာအဲ့ထလိုက်တယ်ဟုတ်တယ်နော်ရဲကြိုက်တာတောင်းလို့မများဘူးလေဟိုကိပ္ပယကစီးနေတယ်ဟာဒီဘုန်းကြီးဘာတောင်းနေတာလဲမဂျာခန်လေမြားဘူးလေသူလှုပ်ရှင်တယ်လို့မြားတော့ဘူးလေဒီမှာကဲပြားစီမှာရှိနေတာအဆက်တပြစီမှာတောင်းလို့ရမှာဟိုကဲပြားကလေးဟိုနော်မမဟုတ်တာကြီးအဖုန်းဘာလုံးလာရတာကိုဘကိုမရှိတော့ကြိုက်တာလုံးလိုက်တယ်ဘီယာလေးဝေလို့ရတယ်လေမြားဘူးလားဒါပဲအစီကြိုက်ကြလို့ဘူးကဲပြားမရှိနေကိုဘမရှိဘူးလေမြားဘူးလေလှုပ်ရှင်တော့လုံးလို့မြားတာပြည့်ရှင်တော့ပြည့်လို့မြားဘူးအဲ့ဒါဂျာခန်ဆိုတာအဲ့ဒါပြောဟုတ်တယ်ဒုဖျားဟာမြင်တော်မူမြတ်စွာဘုရားတော်စိတ်ထင်မသေးကြနဲ့လို့ပြောတာအဲ့ဒါကြောင့်စကားပြောတဲ့နေရာမှာပြောတဲ့ပုဂ္ဂိုလ်သေချာဖို့လို့လေပြောတဲ့ပုဂ္ဂိုလ်မသေချာတာနဲ့ဟိုအရဲလောင်အခေါင်ထီးဆိုသလိုဖုန်ကြီးပါထိခဲ့လာအေးဗုဒ္ဓသာသနာဝန်ဆောင်ဖုန်ကြီးယဟန်တွေကိုငွေမလူရဘူးတဲ့ဆိုပြီးတော့ပြီလေ
အဲ့ဒီလိုပြင်ပြီးတော့ပြောရမယ်တက္ကမကြီးဗုဒ္ဓသာသနာ့ဝန်ဆောင်ဖုန်ကြီးကယဟန်တွေကိုဓာတ်ရဲငွေမကဲရဘူးတဲ့ဆိုရင်အဲ့ဒါဆိုအပြောင်းမှန်နေဒါအကုသိုလ်လည်းဖြစ်ဘူးဟုတ်တယ်လေဒါအကုသိုလ်ဟာလုံးဝမလူရဘူးဆိုရင်သူတမျိုးဖြစ်သွားပြီအဲ့ဒါနင်းနေပြောတဲ့ပုဂ္ဂိုလ်တွေကလည်းအပြောတက်ဖို့တော့လိုပါရဲ့အဲ့ဒါအများကြီးအပြောမတက်လို့အပြောခံရတာဘုန်းကြီးကိုတက္ကတာမှာလိမ်မာဖို့လိုတယ်ဖင်းပြောတဲ့နတ်တွေနော်အဲ့ဒါလေပြောရင်ပြောရင်ကိုစကားဟာဘေးရောက်တော့တယ်ရှိတယ်ဒါရက်အခိုင်အခံလို့ပြောလိုက်သွားပြီလေအဲရဲနေငွေမရဘူးခေါ်ဆိုရင်ဘလို့ဖြစ်သွားပြီလေဖင်းကြီးလည်းလက်ကောပါပိုက်ပေးပြန်ရောက်တယ်အဲ့ဒါဟုတ်တယ်လေဒါရက်ဒီလိုမပြောဘူးဖင်းကြီးနောက်ဆုံးပြောဘလို့ပြောမလဲယဟန်သင်္ခါတွေကိုလူတွေကဒါရိုက်ငွေမကဲရဘူးဒါမှန်ကန်နေလဲစီဖျားတက်တော့သာသနာ့စမှုကြီးတက်တော့မဟုတ်ဘူးနော်ဘလို့လူရမှာလဲကဲပီရကတဆင့်လူရမယ်ဒါဆိုပြီးပြီဒါဆိုအက်ဆက်တေနင်းရှိတယ်မဲဆက်အဲ့ဒီလိုမဲမဆက်လှုပ်လိုက်ရင်စာပေကအာသက်ပုရိသဒါနာတဲ့မစုတော်ဒါနာနဲ့ရဟန်းကိုတရားငွေကဲရင်လေအာသက်ပုရိသမစုတော်ဖြစ်သွားတယ်စက်ပုရိသဒါနာမဟုတ်ဘူးတဲ့အက်ဆက်တေပစ္စည်းလူရမယ်လေဘုရားဘာသာတရားဆိုတာနောက်ဆုံးကောင်ပြောမယ်မိဉ္ဇဏပညာမှာသာသနာနင်းကြနေတာမြင်လို့ကိုယ်ကသွားလို့ရင်ဗုဒ္ဓဘာသာကတော့ချောချသွားနိုင်တယ်ဒါမိဉ္ဇဏပညာအဲ့ဒါကြောင့်ကြီးကျယ်ပြီးလေးလုပ်ကြပါဦးဒီလိုပြောတာအခုနာပြောဆိုရဲ့ယဟန်နေငွေတရားမခဲနဲ့ဒါကုသိုလ်တော်ဖြစ်သေးတယ်သာသနာတိုးတက်အောင်လုပ်တာရဲ့ဟုတ်တယ်နော်ဘင်းဖြစ်ဘူးတချို့ကအဲ့ဒါလို့ဆိုရင်သူများလက်ကိုပိတ်ပင်တာပေါ့မမဟုတ်ဘူးဒါဆိုဖရာလေးပြည့်ရှိတယ်လေဖုန်ကြီးတို့ပြပြနာမဖျားပြပြခဲ့တာလေဒါဆိုဖျားအပြည့်ရှိပြီလေသူတို့ဘက်လက်ကိုဖျားပြပြနာဗောအဲအဲ့ဒါမျိုးတွေနတ်လေတော်တော်ကောင်းလားဟုတ်တယ်ဟုတ်တယ်ကောင်းပြုပြတော်မူပါရှင်ဘုရားတပည့်တော်ကဒီမိခွိုင်းကိုသူမြောက်ကိုစားထားလုံးမင်းအောင်ဖိုက်ပါရဲ့အာတပည့်တော်တို့ဓမ္မဆိုင်တိမှာသမောင်းကျော်ဖရိုက်ဖရိုက်တခုခုလာစားလို့ရှိကြပါလေဆိုင်ကဇာနဲ့စားဖို့လဲဆိုလို့ရှိကြကဲဦးနဲ့စားဖို့လို့မာရပါရဲ့အဲဒီဘေးတော်ကကဲဦးနဲ့စားဖို့လို့မာလိုက်တယ်တွင်နေရောဆိုင်ကအကျော်တော်တိကိုလှော်ရေးစဖုံမှုမှာကဲဦးတိကိုဖောက်မနာထည့်လို့ကြော်ရပါရဲ့ရှင်ဖရာအဲတပည့်တော်နဲ့သူ့မှာဇာသူကပို့လို့အပရိတ်ကြည့်ပါလေရှင်ဖရာပြီတော်မူပါဟုတ်တယ်ဟုတ်တယ်ဒါမေးစင်းနေလေသမဆိုင်နေဝင်လိုက်တယ်ဘာနဲ့စားမလဲဟုတ်တယ်နော်ကျဲဦးထည့်လိုက်ဆိုချင်းပါပြီလေဒီမှာစားရှင်လို့တောင်းတာလေအဲ့ဒါဟောအကုသိုလ်ဒုစရိုက်တစ်ခုမှာကိုတိုင်းတိုက်တွန်းရှီမွန်စစ်လစ်စီပြသွားတယ်လစ်စီဒုစရိုက်ဆေးပါရှိတယ်လေကိုတိုင်းလောက်တာတစ်ခုတိုက်တွန်းတာတစ်ခုရှီမွန်တာတစ်ခုစိတ်တူတာတော့အဲ့ဝဟဲ့ငါကျုံစားရှင်နေဆိုရင်တိုက်တွန်းတာလေပါရီလေစားလို့လေပါရီလေဘာမှမပါဘူးသူတော့လို့မကြော်ပြေးတာလေသူငါမပါဘူးဆိုမရဘူးလေသူကစားရှင်နေကြော်ခိုင်းတာလေကြော်ခိုင်းလို့လေပါတယ်ကြော်ပြေးလို့လေပါတယ်ကြော်ပြေးလေပြည့်ပြည့်လေစားရှင်လို့တောင်းတာတောင်းတယ်လို့လေပြစ်ပါတယ်ဒါပဲပါရီဟုတ်တယ်အင်ရှင်မနေလည်းအများကြီးလေအာအင်္ဂါတွေကိုပူပူလုံးလေးစားရှင်လို့ငါ့ဆဲကျွေးလိုက်ပါလေသူတို့အာဆိုင်လေဒီလိုမလုပ်ရဘူးဟုတ်တယ်နော်ကိုတိုင်းတိုက်တွန်းရှီမောစိတ်တူလေးစီဖြစ်သွားလိမ့်မယ်ပါရပါရပြန်ပြန်ခါပြောတော့ခုမင်းရပြန်ဒီတို့တော့ရဟန်းခင်တဲ့ခါမှာဒီတန်ခါ၅ပါးကြီးမှရဟန်းဖြစ်တယ်လို့ပြောရပြန်အဲ့တော့ရဟန်းတပါးပြန်ဇင်ရတယ်အဲ့တော့သူကကိုယ့်ကို၅ပါးရေးဖြန့်ဆန်းလိုက်ရယ်အဲ့ဒါနဲ့သူအိ၅ပါးနဲ့ရဟန်းခံပြရဗျအိပုတ်ကိုရဟန်းဖြစ်လာဗျပြင်မုံမရှင်းဘူးဟိုလည်းဗျာတို့တော့ဒီဖျားသာသနာတော်မှာရဟန်းခံတဲ့အခါမှာအနည်းဆုံး၅ပါးရှိရလို့ပြောရဗျအဲ့တော့ရဟန်းခံတဲ့အခါမှာသူရဟန်းတစ်ပါးနေတယ်ဗျဒါမှအဲ့ရဟန်းကဇင်ရယ်အဲ့သူမှရဟန်းခံဖို့လာတော့သူကရဟန်းတစ်ပါးလေးပဲဗျအဲ့ဒါသူကကိုယ်ကို၅ပါးရေးဖြန့်ဆန်းလိုက်ရယ်အဲ့ဒါသူရဟန်းခံပေးအဲ့ခံပေးတဲ့ရဟန်းကရဟန်းဖြစ်လာကြ
ငါဘာဆိုတာဦးတော်ပြတ်စကားကိုမရှင်းတာသူမိနေတာစကားလုံးလုံးဖြည်းဖြည်းရှင်းနေတယ်ဟုတ်ကြတော့ဖျားသနာမှာငါဘာဖြစ်မှအရှိကငါဘာတော့အခုလုံးကြပြီးပြီဟိုမှရဟန်းကိစ္စကိုဟိုဆိုစကားလုံးဖြည်းနေလို့မရှင်းတာဘူးပြန်မေးဒါတော့ဖျားသနာတော့မှာရဟန်းငါဘာရှိမှရဟန်းဖိတ်တယ်တော့ပါနဲ့ရာတော့မှနေရဟန်းတော့သူဆင်အားပါသူမှဆင်အားတော့ရဟန်းကဘာကိုရတော့လာပါဆိုတော့ရရှိမှသူကရဟန်းကမရှိပါ ရဟန်းခံပြီးပါရဟန်းပုဂ္ဂိုလ်ဆိုရဟန်းဖိပါလားအဲ့ဒါဟိုအဘိညာဉ်ရတဲ့ပုဂ္ဂိုလ်တယောက်ကသူပြောလို့တာကမမဟုတ်အခုပြစ်စင်တိုင်းမှာငါဘာပြစ်စုံမှာရဟန်းဖြစ်တယ်ဟုတ်တယ်နော်ဟိုပုဂ္ဂိုလ်ကဇံရတဲ့ပုဂ္ဂိုလ်ကတပါးလေးအဲ့ဒီတပါးလေးကဟိုငါဘာကိုဖန်ဆင်းလိုက်တယ်ဖန်ဆင်းပြီးတော့ရဟန်းခံတယ် ဒါဖုန်ကြီးတဲ့စာမှာယဟန်မြောက်တယ်လို့မလားဘူးတဖန်ဆင်းလိုက်တာလေဟိုဖျားတကိတကိတို့ဖျားဝင်းကြီးနဲ့ယဟန်ခန္ဓာတော်မဟုတ်တာကြီးဟိုယဟန်ကငါဘာဖျားမယ်လေသူကဟိုဖန်ဆင်းလိုက်တာလေအဲ့ဒီဖန်ဆင်းလိုက်တာကိုယဟန်ဖြစ်တယ်လို့ဖုန်ကြီးတို့အဲ့ဒီဖန်ဆင်းတာယဟန်လားလို့ပြောတာသူကအဘိညာဉ်နဲ့ဖန်ဆင်းတာလေအဲ့ဒါပြောတာလေတကိတကိယဟန်စစ်ဖျားမယ်သူဆိုလိုတာကဖျားကြီးဒီမှာ
Sibale, Nava Piame. Who pensin had a book, Yancy Larabio? The pensin had a way. A little pensin dying. เอ่อยะหันพิมพ์เลยส่วนนี้แต่ไหนกูเลยสาบิกก็ได้อ่ะสมมุติมีดาไม่ใช่ไหนกูเลยว่าสั่นอยู่เลยตัวก็เพ่นเส้นน่ะเลยยะหันมาหมดตาเลยยังงาบันเนี่ยแข็งไปเลยไอ้ตะชุ่ลาดาชีดิเลยยังงาบันบิวดาสุพยาบาตะบัดทีไล่ดิยุคตุเลยป่าดิงาบันบิวพยาบาป่าตัวดิดาสุงาบาเนี่ยฮ่าดาสุบ่รู้ลูก แล้วเส้นดูรอเลยดาพะยะอะเมียอี้เว้ยไอ้หลุเยอะเอ้ๆล่ะยะเส้น5บาพะยะแม้ไอ้5บาที่มาปาราซิกะตะบะบายมันไม่อยากปุ๊บี้ๆไอ้ล่ะก็5บาพะยะแม้ปิสินได้มาตะบะลงปาราซิกะไม่อยากปุ๊บไอ้ล่ะจังยะหันแค่มั้ยส่วนยะหันก็อเมียอี้ที่อ่ะล่ะ5บาเนี่ยผิดเนาะだไม่4บา5บา20 ငါဘာပြင်းရပြီအဲ့ဒါပဲငါဘာပြင်းပြီးတယ်ဟုတ်တယ်နော်ဒါကြောင့်ယဟန်ကအမြကြီးသေးပေးရတယ်ဟုတ်တယ်လေငါဘာနဲ့ခံလိုက်တယ်အဲ့ဒီငါဘာမှာယဟန်ပြီးတော့ပုဂ္ဂိုလ်ပိုင်သွားပြီဟောယဟန်မမြောက်ဘူးအဲ့ဒါကြောင့်ယဟန်ခံမယ်ဆိုရင်ယဟန်အပယအမြကြီးငါဘာဆိုပြကြတယ်ဒါပေမဲ့စေပါစင်ငါဘာပါနစေအဲ့ဒါဘာကြောင့်လဲဆိုဘုမပါရစီကကြားတဲ့ပုဂ္ဂိုလ်ပါပေမဲ့ယဟန်
လေအဲ့ဒီဘိညာဉ်နဲ့ဖန်ဆင်းလို့ပြရဟန်းစုဆိုလို့မရနိုင်ဘူးအဲ့ဒါပြောတာအဲ့ဒါပြောတာအဲ့ဒါကြောင့်ဘုရားတို့စာပြမှာလေဒါမတွေးဘူးမြောက်တယ်လို့ဆရာဒီထေရဝါဒနဲ့ဒီဗြဟ္မဏဘာသာဗြဟ္မဏဘာသာဂါထာတိဒါရဏပရိသီပါယောသင်္ဘုတ်တိမောကျင်းသင်္ဘုတ်တိယောဗြဟ္မဏဘာသာဒီပရိတော်ဒီကိုဖဲနေကြအာဟုတုရာပါလားဆရာဒီထေရဝါဒထရယီဂါထာတော်ဒီကိုလေနေနေဆွမ်းပြပြီးပါဆရာလူတရားကောက်မှနေလို့ပါခရာဗြဟ္မဏဘာသာဘုရားပါနှစ်ပါးသာရှိတယ်ပထမဆုံးပြန်မနှပါသာသူတို့မှာကတော့ဂါထာမန္တန်သူတို့ဂါထာမန္တန်မှာရှိကဩံအောင်ပြန်မနှဂါထာမန္တန်မှာဩံမပါဂါထာမစုမဲ့တော့နော်ဩံမပါဂါထာမစုနှပြန်မနှပါသာဩံအောင်တယ်ပါမယ်ဘာကြောင့်လဲဒီလိုလေးနားလည်အောင်မယ်ဩံဆိုတာသူတို့မှာပြန်မနှပါသာမှာထိတ်ဆုံးအပ်တင်ထားတယ်အဲ့ဒီအုံဟာဘယ်ကားလာလဲဆိုရင်မြန်မာဘာသာမှာမြန်မာကြီးဖန်ဆင်းရှင်ပြီးရှင်တို့စောင်းချုပ်တယ်ရှိပါဖြစ်စီတယ်ဘုရားကြီးသုံးစုရှိတယ်အဲ့ဒီဘုရားကြီးသုံးစုဟာမြန်မာကဖန်ဆင်းတယ်ဟုတ်တယ်နော်ပြီးရှင်တို့ကကေမာတယ်စောင်းချုပ်တယ်
ရှိပါကဖြစ်စီတယ်အဲ့ဒီဖရာသုံးစုကိုကိုယ်ကိုပေါ်တဲ့သူတို့မြန်မာကအိုးမြန်မာကြီးကအာဟုတ်တယ်နော်ပြရှင်တို့ကဦးရှိပါကမအာဦးမသုံးလုံးပေါ်လို့အုံးအောင်ဒါမုံရင်းမဲ့သူတို့မှာအဲ့ဒီအုံအောင်မပိုင်ရင်ကရမစုဒါမြန်မာဘာသာရေးမုံအဲ့ဒီအုံအောင်ခံပြီးတော့သူမကထားတယ်မန်နန်တယ်ရွှေဆူရဲရွှေဖက်သရစီရဲဒါဗျမနာဘာသာကြီးဂါထာမင်းဒါဆိုဘုန်းကြီးတို့ထေရဝါဒမှာပရိမရှိဘူးလားဟွန်းဟုတ်တယ်ဘုန်းကြီးတို့ထေရဝါဒပရိတ္တာဆိုတာဂါထာမင်းနဲ့မဟုတ်ဘူးဗျမနာဝါဒကမဲ့မို့ဒီဂါထာမင်းနဲ့မဟုတ်ဘူးဟမ်ဘာလဲဒီလူမရမယ်မေတ္တာပွားတယ်သစ္စာပြုတယ်အဲ့ဒီဂါအဲ့ဒီအဲ့ဒီအဲ့ဒီဘယ်ထင်မှာဘုရားကောတရားကောသင်္ဟာဝမထဂါထာမဲမဟုတ်တော့ဘူးဟုတ်အောင်မဟုတ်ဘူးဘုရားကောတရားကောသင်္ဟာဝဟုတ်တယ်နော်အဲ့ဒီပရိညာတဲ့ပုဂ္ဂိုလ်တွေကဩသင်္ဟာတော်ရှင်မြတ်တွေတို့ကိုမေတ္တာစစ်စာပွန်နေပါတယ်တို့လေးခံယူပါတယ်ဆိုရင်ကျေးဇူးများတယ်သူကနားရည်နော်ဂါထာမဲနဲ့မဲမဟုတ်တော့မဟုတ်ဘူးအုံဖွာလို့တော့မဟုတ်ဘူးသင်္ဟာတွေဘာလို့တာလဲမေတ္တာပေါ်တဲ့သစ္စာပြုတယ်ဣဒိနာသစ္စေနာသုဝတိဟောတုဘာပါလဲကြီးဟုတ်တယ်နော်မေတ္တာပေါ်လိုက်တယ်သစ္စာပြုလိုက်တယ်အဲ့ဒါကြောင့်သူကဗျမနာဘာသာလို့ဂါထာမဲနဲ့ဒါပေမဲ့ယောနှောလာတာရှိတယ်အများကြီးအခုထေရဝါဒမဟုတ်ဒါရဏပရိတ္တပရိမိတာဇာလသုတ္တိဆိုတာယောထွေးပြီးလာတယ်ဟင်အဲ့ဒါမျိုးတွေအနောက်ကျန်သံဝုတ္တရှေးကျန်သံဝုတ္တဆုံးဆုံးလင်းလင်းကိုဖြစ်လာတာပဲအဲ့ဒါလေယောနှောလာရင်သာသနာပျောက်ပြေကြောင်းတဲ့အများကြီးရှိတယ်ဥဒ္ဒနာပရိတ်ရှိတယ်လေအဲဂါထာမင်းနဲ့ဆင်တော့တယ်သူကဒါနာပရိတ်ပရိမီတာဇာလာသုတ္တိဒါထေရဝါဒလည်းမခံဘူးလေအဲ့ဒါမျိုးတွေလေးရှိတယ်အယောတွေအနှောတွေလေးရှိတယ်ယောတာကိုယောမင်းလေတရားမယ်ဟုတ်တယ်နော်ဒါမထေရဝါဒဤပရိတ်တအစိတ်တွေပါလေတစ္ဆာပြုတယ်မေတ္တာပေါ်ဘုရားကောတရားကောသူကမှန်မှန်ကန်ကန်ပဲဟိုမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအိုးမကြီးပတိကိုပဲလစ်စကအုံနမောဗုဒ္ဓသာပါဘာလို့တာလဲအုံနမောဗုဒ္ဓသာတယ်ဒီအုံကဘာပဲလာတယ်အေးနောက်တရဂုံကြီးတွေပေါ်အုံချီချီတို့လို့လာအဲ့ဒါဘလို့လို့တာလဲအဲ့ဒါပြောတာအဲ့ဒါမှားပြီးရင်မိုင်းမိုင်းစေသာသနာကွေသွားလိမ့်မယ်အဲ့ဒါမျိုးတွေဗုဒ္ဓဂုံတော်ဗုဒ္ဓနုစရီပေါ်ပြီးတော့အဲ့ဒါအမှန်မှန်ကန်ကန်လို့ရနိမ့်မယ်တော့ရနိုင်တယ်အဲ့ဒီဗုဒ္ဓနုစရီကိုအာယုံပြုပြီးတော့မစ်ပေါ်လို့ပီတိကိုပြဿနာရှုလို့နိမ့်မယ်ရတဲ့ပုဂ္ဂိုလ်တွေအများကြီးနော်အဲ့ဒါဘုရားကောင်တရားကောင်စင်ကအစုံလုံးပါတယ်အဲ့ဒါဟိုဒဇက်ကဆုံးမလေးကြီးလေကြောက်လာရင်ထိတ်လန့်လာရင်ဘာလုံးမလေးဘုရားကောင်တရားကောင်သင်္ခါကောင်အောင်းမေးလိုက်ပါဟုတ်တယ်နော်ဒါရှင်းရှင်းလေးရင်နော်ကိုဘုရားကောင်တို့ကအောင်းမေးလိုက်ရင်မဟုတ်တယ်လေဟိုတိုင်မူနာမှာကဲနေတယ်ပြည်ကိုဘလို့ရေးစားဘလို့ဖန်ရမလဲဒါပဲလေဟုတ်တယ်ဒါရှင်းရှင်းလေးလေဟုတ်တယ်လေအဲ့ဒါအေးပြီးတော့ပေါ်မြန်လိုက်ရင်နေရာကြားတယ်အဲ့ဒါမျိုးဟုတ်တယ်နော်အဲ့ဒါကြောင့်ဘုန်းကြီးပြောလို့တာကဘာလဲဆိုရင်ဟိုဗျမနာဝါဒကလာတဲ့ဂါထာမန္တနဲ့ထေရဝါဒကပြိနဲ့မတူဘူးဒါနလည်းအမယ်ထေရဝါဒကပြိတဆိုတာဘာလဲမေတ္တာသစ္စာပြုတယ်ဘုရားကောဘုရားကောသံဃာကောလည်းပါတယ်ဣတိနာသစ္စေနာသူဝတိဟောတုအိမန်တဲ့သစ္စာစကားကြောင့်သေတဝါဒီရှင်သာကြပါစေဒါရှင်သစ္စာလေအမှန်ပြောတာလေအဲ့ဒါကမှန်ကန်နေလင်းစင်မေတ္တာထားပြီးတော့သတ္တဝါတို့လုံးပြရမယ်ဟိုဗျမနာပါသမားစုကလုံးစားလေဂါထာမင်းနဲ့မဲမလို့ရင်ဘယ်လောက်ရလာမယ်အုံဖွားကောင်းပါစေသာပါစေဒါမဲ့ခုထေရဝါဒပုဂ္ဂိုလ်တွေကလေအဲ့ဒီယဟန်တွေကအိမ်မှာတဲလို့လိုက်ရင်ဟိုဂါထာမင်းနဲ့လို့သဘောထားလာလိမ့်ချည်အဲ့တော့မှန်ရင်လင်းစင်လေဟုတ်တယ်လေအဲ့ဒီမှန်ရင်လင်းစင်ကလာပြီးတော့ဟိုပရိမီတာဇာလသုတ်တွေကပတ်စီတာအဲ့ဒီပုဂ္ဂိုလ်တွေကလည်းပါလေပါဠိမြင်လိုက်ရင်ဖျားဟောထင်သွားကြတယ်ဒါအများကြီးပဲစီစဉ်မှုမရှိဘူးလေရွေးလိုက်ရင်
And he can be patient. Adigaro. So, what do you know? Say, I see don't pure head at the group of your look, this is young, eh? Oh, but you're going to move him, be. I don't know. That's it, eh? Sandy Baka, Abadana, Sandy Bada, Awinsana, Mata Bidaza, Nikanda. How do you know? Do you, Peter? Eddie, move him. Be you go, be you see them apparently. Hm? I don't know. Era Pundu Kushabido, Yasu Nijare. And he came bo, Bishimbo. Pundu Sashi don't joke it as ye. Era Punsen Piara war. Not all. Punsen Punsen to Piara Lee. Daniel Lua Milo. Era to Hubio the Shidi. Oh, Pietan Samadia. Pietan Mazidia Mille. Lumen up your body, Pasan Pilo. Eddie Pietan Samap Blue. This is a beautiful thing. I have a person who is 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 a โยนิสิชาเปียวอะไรโหมายะซี้โกกู้กูล่ะเดะษณีหมองเนี่ยซาเลเดียวป่ะเดะเบเซ่ดมดายโกป่ะล่ะฮะซาเลโกไม่แก้เลยบิเลยะซี้โกปูโซบ่ล่ะตุสงเหชินยะซี้ก็ซาเลซีร้องมั้ยเลยเอ้อซุนบาเลวะมั้ยเลยดีเดะติสสะปูอ่ะยะซี้ก็บาเปียวเลยดีล่ะถ้ายะซี้เลตลอดอยู่ซะล่ะเนาะเอ็นตองเดยะซี้ไม่ย่อยอยู่งาฮะเดะ ยิเซลอดขเนยลอดตาเปียวบาเดนําหมดเปียวดาแมลูดิเกยมาจาวลงมาไม่แท้ปูเดสุขเนยไปเปียวเลยเดยิเซเนไม่เปียวไม่เปียวไปแมะแท้ไล่ลูดิเกยมาเอ้าจังไม่แท้ไปนี่ล่ะเลยอีหมั่นตอซิสาสกาจองดิคลิไม่เสกเกมาสิลิเฟนแล้วจาซอเลยเปียวอําแมเปียวล่ะเลยหุดดิเล โอ้คลีเมเปียวล่ะจีคลีเมบาเปียวเลยสิล่ะดิซาลิโกไก่เตมวยแท้โหลิงโกปูโลมงซิเลยมวยสุเตมวยสุเตมตะเสียเปียวล่ะดิแม่ไม่พาไปซะไล่တော့บลูมาเอ้าจังอดิมวยสุเตมุเมแม่ลิงเนี่ยป้องเนี่ยบาเลยเด้อีหมั่นตอติสสะสกาจองแล้วတော့คาละเปียว ดาเวอะนะนาวโหมาลิงก็เลยดีซี้ก็จีญญุลุกู้ให้เราหมดเด้ตุสงเหชิพี่โลอีเมนตอติสสะสกาจองพี่เอ้อคลีอสิจ้าซอเลยนี่อะแล้วตะเมรอมาตะกูช้าวช้างบาช้างพะเอออองตะลาช้าก็พุทธันซะตะสีเลช้าตันมาซะก็ตอเตี่ยวเนี่ยไม่กู้ลุกไอ้มาลาเป้ไปบาเลยลูกนี่ก็ไม่ปรังกู้ลุกพ่อบากาเลลุ้ยเลยบะลุกพ่อบากา เออพี่เอาไปเอาไปสากฤษีต้องบอกว่าปรายบาลิตะเบลุมาเอาไปสัจจีสีต้องบอกเยเสมยะเนี่ยอะไรเปล่ามั้ยอะกูนางอ่ะอสงเสร็จแล้วมั้ยเอาดิเนาะทิศาปิโลผิดปงก็เปล่าล่ะเนาะอะกูนี่ดีโลเว้ยงงเมนเปยโกไดยะยั่วโพอสางาเบนนี่ก็บาลุกขึ้นดิอีหมั่นเนี่ยทิศาสกาจ้องตัดผิดไปสิ พุ่นยอเสียตินเกิดอ่ะดาเมโหบลันจีบ่ปูเนาะบามากูเสียเกซาไม่เห็นเนาะปลุมะลุลุไม่อยากรู้คันนาโกสิกูเลยไม่อยากรู้โหอ่ะลุเตไม่อยากรู้นอกซ้อนอศีพินนี่พี่ดาบาลุว่ามะเลยดาติสสะเวอ้าวกว่าอ่ะชื่อเดพออปอซะลุมะนี่เลยติสสะโหเลยดาปอซะลุดาเลยไม่อยากรู้ดาปอซะบ่ปูลุงๆตะบามาเจียนเสียไม่ชื่อเฮ้งาโหดินเนี่ยก็ ลิงเมสิกบ่ลุโหกงสิก็ปะเซ็งตะซ้องลิงอยู่แค่ดิมาดาแม่เนติซะซะก็จนลุบอ่ะแม่ได้ตัวแล้วบ่สิซิสอ่ะเลยเอ้ออะไรพุ่นนี่บ่ได้เลยเนาะเอ้ออะไรสิผิดซ้อนน่ะอะกูนอกซ้องเมขวัญอองเตยาชิกเวพุทธะเสตะสีเลชะธรรมะเสตะธีราวะราลามยอเนชุบกงลิเม
ชุกกုံนี่แหละบาบาดินี่ไม่ติดหูบาดินี่ไม่ติดหูชุกๆไปไปจีอกุโลศาสนาปัจฉิตัวนี่แหละเอ้อน่ะမျိုးดิอ๋ออ๋อทีไลค์คาเดียวก็ตัวไปแล้วฮะบาเสร็จเทียวว่าดันเนี่ยเตียชุกไปพุทธาเสียตะศีลิเสียธรรมเสียฮะอ๋อลายังวนเลยนกาเสียอ๋ออะคนนี้ก็วนไม่ต้องเลยนกาเสียบลูฮะดิฮะบลูดิชุกกုံนี่รู้ป่ะอกุโลยอสมาบุจะลงนี่จ้ะแต่ศาสนาปัจฉิจ้องเนี่ยอ่ะ ดำเลยว่าบุยะเปสสาสาไปเปล่ามั้ยมะเลยว่าบุบ่มามุดีเนี่ยมันปกติลงนี่จ้ะอ๋อบาบาอ๋องเลยอ๋องเสบียมะนาวะดาอ๋องเสบียมะนาวะดาฮะอ๋องเยไล่ตาเนี่ยบาบาซาผิดตัวไปเลยบาบาบาซาอ๋องเนี่ยอ๋องเนี่ยพุทธะบาซาหุบดิไอ้หลูเนี่ยอะเมียจี้ด่าน่ะมาดิเออ เออหลุมบ่เพียงอ๋อพุ่นนี่ก็เปาะไปนี่น่ะบ่าผมมาย้อนนี่เลยเมียจี้เลยเออไอ้ย้อนชุกกุ่นนี้เหมือนโลเปาะอ่ะนาวซงตะคู่เมคันตะคู่ก็นาวเป็ดมาเพียงแล้วตะคู่ไปเจนอจุยตะคู่เจนซิเลยอชินอปี้ๆอจุยตะคู่เจนซิเลยนาวอจุยก็นาวเป็ดมาชินตัวนี้เหมือนโหดิเอามาดีโลก้าวเลยอ่ะกูไม่ชินน่ะเมเปาะๆไม่เมียมาโหดิเอามาไม่ก้าวน่ะนูมุ่ยดิซุยเนไว้สุดาอธิเป็ดไม่ชินตัวนี้เหมือน ก้าวเนี่ยดาแม้อศีสิงตัวแม้ก้าวลงสาธุขอมอ่าดุสาธุอ่าบุทธะกาลเนสีเณดุจจุบุทธะกาลเนสีเณดุจจุบุทธะกาลเนสีเณดุจจุตาดุตาดุตา